အားလုံးပဲမင်္ဂလာပါ။ Science School Education Center နေပြန်လည်ကြိုဆိုလိုက်ပါမယ်။ဒီကနေ့ပြောပြပေးမယ့်သင်ခန်းစာကတော့ Chapter 2 Formatting Text Number Date and Time ပါ။ Chapter 2မှာပါမယ့်အကြောင်းအရာတွေကတော့ Number 1 Formatting Text. Formatting Text မှာ Font ရဲ့ Font Size, Font Color, Bold, Italic, Underline ဆိုတာတွေရှင်းပြပေးသွားပါမယ်။ Number 2ကတော့ Background Image ပါ။ Pin or Fill Color.Number 3က formatting data send copy paste Number 4က formatting numbers comma decimal percent accounting date တို့ပါပါမယ်အခု number 1ကနေစပါမယ် formatting text ပါ formatting text ကိုလုပ်ဖို့အတွက် home tab ကိုဖွင့်ထားရပါမယ် home tab ထဲမှာရှိတဲ့ font group ကိုကြည့်ပါမယ် font group ထဲမှာ calibri ဆိုတာကိုတွေ့ရပါလိမ့်မယ်exam မှာစစဖွင့်ခြင်း font ဆိုလို့ရှိရင်တော့ calibri font ပဲ default ပေါ်ပါတယ် calibri font ကအင်္ဂလိပ်စာပါ font တွေပြောင်းနေတယ်ဆိုလို့ရှိရင်ဒီကနေပြောင်းပါမယ် font arrow ကနေပြောင်းပါတယ်ဒီ down arrow ကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုလို့ရှိရင် font တွေမြင်ရပါလိမ့်မယ်စိုက်တဲ့ font ကိုပြောင်းလို့ရပါတယ်မြန်မာစာ font ရေးခြင်းတယ်ဆိုလို့ရှိရင်တော့မြန်မာစာ font zero one တွေပြည်အောင်စုတွေပြောင်းလို့ရပါတယ်အခုဖောင်တစ်ခုပြောင်းကြည့်လိုက်ပါမယ် area ကိုပြောင်းကြည့်လိုက်မယ်ဒါဆိုရင်ဒီအကွက်လေးကဖောင်ပြောင်းသွားပါပြီ area ဆိုတဲ့ဖောင်ဖြစ်သွားပါပြီဆိုင်ရိုက်ကြည့်မယ်ဒါက area စာလုံးမှာပြင်နောက်တစ်ခုကိုသွားကြည့်မယ် tab ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ဘေးကရဲ့အကွက်ကိုရောက်သွားပြီဒါပေမဲ့ဖောင်လေးကိုကြည့်လိုက်ပါဖောင်မှာဆိုလို့ရှိရင် calibri ပဲပြန်ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဘာကြောင့်လဲဆိုတော့ exam မှာကဖောင့်ပြောင်းမယ်ဆိုလို့ရှင်တကွက်တဲကိုပြောင်းမယ်ဆိုရင်အဲ့ဒီတကွက်တဲပဲဖောင့်ပြောင်းသွားပါလေတခြားအကွက်တွေကိုမတန်းရောက်ပါဘူးအကယ်၍အကုန်လုံးကိုပြောင်းပြင်နေဆိုလို့ရှင်တော့ဆလော့အော်လုပ်ပြီးတော့မှပြောင်းပေးရပါမယ်အကုန်လုံးနေရာတိုင်းမှာကိုလိုချင်တဲ့ဖောင့်တစ်မျိုးတည်းကိုပဲရေးချင်တယ်ဆိုလို့ရှင်ဆလော့အော်လုပ်ပြီးတော့ဖောင့်ပြောင်းပေးရမယ်အကယ်၍၃ကွက်လောက်လေးကိုပဲဖောင့်ပြောင်းပြီးတော့ရေးချင်တယ်ဆိုလို့ရှင်တော့ပြောင်းချင်တဲ့၃ကွက်လောက်ကိုဆလော့လုပ်ပြီးပါဒီကနေဒီထိကိုဆလော့လုပ်လိုက်ပြီးပြီးရင်ဖောင်ကို area black ရွေးလိုက်ပါမယ်။ဒါဆိုရင်ဖောင်လေးပြောင်းသွားပြီ။ area black လို့ပြောင်းသွားပြီ။ဒီကွက်ဆိုရင်လည်း area black ပဲဖြစ်နေတော့မယ်။နောက်တစ်ကွက်ဆိုရင်လည်း area black ပဲ။နောက်တစ်ကွက်ဆိုရင်လည်း area black ပါပဲ။ဒါပေမဲ့တခြားအကွက်ကိုသွားနှိပ်ကြည့်လိုက်ပါ။ calibri ပဲပြန်ဖြစ်သွားပါမယ်။ဆက်လက်လုပ်ပြီးတော့ဖောင်ပြောင်းထားတဲ့အကွက်တွေပဲတက်ရောက်ပါပဲ။ဖောင်ပြောင်းပြီးပြီဆိုလို့ရှင်ဖောင် size လည်းချိန်လို့ရပါမယ်။အခု default size ကမူလ default font size ကကြတော့71ပါဒီ71ကို font size ကိုကြီးခြင်းနဲ့ဆိုလို့ရှိရင်71ဘေးနာကအများလေးကိုနှိပ်လိုက်ပါဒီကဏ္ဍလေးတွေလိုက်ထောက်ကြည့်ပါထောက်မယ်ဆိုလို့ရှိရင်စာလုံးတွေတစ်ဖြည်းဖြည်းကြီးသွားတာကိုတွေ့ရပါလိမ့်မယ်ကိုလိုချင်တဲ့လောက် size လေးကိုနှိပ်လို့ရပါတယ် font size ကို14လောက်ပဲထားလိုက်မယ်ဒါဆိုလို့ရှိရင်ဒီအကွက်လေးကဖောင်က area ဖြစ်နေပြီးတော့ဖောင် size က14ပါတခြားကွက်ကိုနှိပ်ကြည့်လိုက်ပါတခြားကွက်ဆိုလို့ရှိရင် calibri ပဲပြန်ဖြစ်သွားပါမယ်ပြီးရင်ဖောင် size လည်း71ပဲဖြစ်သွားပါမယ်ပြီးရင်ဒီကွက်လေးကိုပဲတစ်ချက်ပြန်နှိပ်လိုက်မယ်နှိပ်ပြီးတော့ဖောင် size ကိုကြီးခြင်းနဲ့ဒါပေမဲ့ဒီကဏ္ဍလေးကိုမရွေးခြင်းတော့ဘူးဒီတိုင်းလေးပဲတစ်ဆင့်ချင်းစီကြီးခြင်းနဲ့ဆိုလို့ရှိရင်ဒီဖောင် size ဘေးနားက A အကြီးလေးကိုသွားနှိပ်လိုက်ပါ increase font size လို့ခေါ်ပါတယ်ဒါလေးကိုတစ်ချက်နှိပ်မယ်ဆိုလို့ရှိရင် font size တစ်ဆိုက်ကြီးလာပါတယ်။နောက်တစ်ချက်ထပ်နှိပ်မယ်ဆိုရင်နောက်တစ်ဆိုက်ထပ်ကြီးရယ်။ပြန်သေးခြင်းနဲ့ဆိုရင်ဘေးနားက A သေးလေးကိုနှိပ်လိုက်ပါ။ decrease font size ပါ။ decrease font size တစ်ချက်နှိပ်မယ်ဆိုရင်တစ်ဆင့်သေးသွားတယ်။နောက်တစ်ချက်ထပ်နှိပ်မယ်ဆိုရင်နောက်တစ်ဆင့်သေးသွားပါတယ်။နောက်တစ်ခုကဒီ font ကိုအရောင်ထည့်ကြည့်ပါမယ်။ font color ထည့်မယ်ဆိုလို့ရှိရင်ဒီအောက်က A အောက်ကမြင်သားထားတဲ့font color လေးကိုနှိပ်ပေးရပါမယ်။ဘေးနားကများလေးကိုနှိပ်လိုက်ပါ။နှိပ်လိုက်မယ်ဆိုလို့ရှိရင်ကြိုက်တဲ့အရောင်ကိုရွေးလို့ရပါတယ်။ font ကိုအစိမ်းရောင်ထားလိုက်မယ်။ဒါဆိုရင် green ကိုရွေးလိုက်မယ်ဆိုလို့ရှိရင်စာသားလေးကအစိမ်းရောင်ပေါ်နေပါပြီ။ပြီးရင်ဒီ font လေးကိုစာသားလေးကိုထူးခြင်းနဲ့ထူးခြင်းနဲ့ဆိုလို့ရှိရင်ဒီ font group ထဲမှာပဲရှိတဲ့ bold ဆိုတဲ့ဟာလေးကိုသွားနှိပ်လိုက်လို့ရပါတယ်။ဒီ b ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းစာသားထူသွားပါတယ်နောက်တစ်ချက်ထပ်နှိပ်မယ်ဆိုလို့ရှိရင်ပြန်ပြီးတော့ပါသွားပါတယ် B ရဲ့ shortcut က control B ပါအခုဒီအကွက်လေးဆက်လက်ဝင်နေတဲ့အချိန်မှာ control B နှိပ်လိုက်ပါဒါဆိုလို့ရှိရင် B အလိုလျောက်လင်းသွားပြီးတော့
phong ga le alo byaw thu ga ba me pyin phong le ko saung nyin le so lo shin bi be na ga idol le so de ai le ko nei thi ba da so yin sa da le ga saung ga ba bi di ai ye shortcut ga ja lo control ai ma control ai ko nei chi lai me so lo shin pyan pyauk ga ba de pyan pyauk chin le so lo shin tu ko be pyan pi lo nei bi ba pyan the chin le so yin control ai pyan nei ba a naw de ko ga ja lo underline ta ji ba me underline ta me so lo shin ai be na ga u ko နှိပ်လိုက်ရမှာပဲ u ရဲ့ shortcut က control u ပါ control u နှိပ်လိုက်မယ်ဆိုလို့ရှင်ကိုယ့်ရဲ့စာသားရဲ့အောက်မှာ underline လေးတားနေပါလိမ့်မယ် underline မှာမြင်းတစ်ကြောင်းပဲတားတာအပြင်မြင်းနှစ်ကြောင်းတားလို့လည်းရပါသေးတယ် double underline ပါ double underline ကိုရွေးကြည့်လိုက်မယ်ဒါဆိုလို့ရှင်ကိုယ့်ရဲ့စာသားလေးရဲ့အောက်မှာမြင်းနှစ်ကြောင်းတားထားတာကိုတွေ့ရပါလိမ့်မယ်ပြန်ထုတ်ချင်တယ်ဆိုလို့ရှင်တော့ဒီဟာလေးကိုပဲပြန်နှိပ်ပေးပါဒါဆိုရင်ပြန်ပြုတ်သွားမယ်အိုင်ကိုလည်းပြန်ချုပ်ခြင်းနဲ့ဆိုရင်အိုင်ကိုပဲပြန်နှိပ်ပါ B ကိုပြန်ချုပ်ခြင်းနဲ့ဆိုရင်လည်း B ကိုပဲပြန်နှိပ်ပေးပါဒါက font တွေကိုချိန်တာပါနောက်တစ်ခုက background color ထည့်တာပါ background color ကိုထည့်ခြင်းနဲ့ဆိုလို့ရှင်ဒီ A ဘေးနားက save ပုံလေး fade color ကိုနှိပ်ရပါတယ် fade color ဘေးနားကများလေးကိုနှိပ်လိုက်ပါပြီးရင်ကြိုက်တဲ့အရာကိုရွေးလို့ရပါတယ်အဝါရောင်ရွေးလိုက်မယ်ဆိုလို့ရှင်ကိုယ့်ရဲ့ဆဲကွက်ရဲ့ background အရောင်ကအဝါရောင်ဖြစ်သွားပါတယ်။ဒီ sheet တစ်ခုလုံးရဲ့ background ကိုပြောင်းနေတယ်ဆိုလို့ရှင်တော့ page layout tab ကိုဖွင့်လိုက်ပါ။ဖွင့်ပြီးတော့ page setup ခုထဲမှာရှိတဲ့ background ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ။နှိပ်လိုက်မယ်ဆိုလို့ရှင် picture တဲကိုတန်းပြီးတော့ရောက်သွားပေးပါမယ်။ကိုယ့်ရဲ့ computer မှာရှိတဲ့ picture ဆိုတဲ့ file လေးကိုတစ်ခါဖွင့်ထားပေးပါရစေ။အဲ့ဒီထဲမှာရှိတဲ့ပုံကိုကြိုက်တာယူလိုက်ပါ။ဒီပုံလေးကိုယူလိုက်မယ်။ပြန် insert ကိုနှိပ်လိုက်ပါ။ဒါဆိုရင်ဒီ sheet တစ်ခုလုံးက background image တွေဝင်သွားပါမယ်။ background image ကိုပြန်ချုပ်ခြင်းနဲ့ဆိုလို့ရှင်တော့ page setup group တွေကပဲ delete background ကိုပြန်ပြီးတော့နှိပ်ပေးလိုက်ပါ။ဒါဆိုရင် background image ပြန်ပြောင်းသွားပါပြီ။ home tab ကိုပြန်ဖွင့်လိုက်ပါ။ home tab ကိုပြန်ဖွင့်ပြီးပြီဆိုလို့ရှင်ဒီဆဲကွက်ရဲ့ background အရောင်ကိုလည်းပြန်ချုပ်ခြင်းနဲ့ဆိုလို့ရှင်ဒီ fade color ဆိုတဲ့စီပုံလေးရဲ့ဘေးနားက arrow လေးကိုပြန်နှိပ်လိုက်ပါ။နှိပ်ပြီးတော့ no fade ကိုရွေးလိုက်ပါအဖြူကိုမရွေးရပါဘူးအဖြူကိုရွေးမယ်ဆိုလို့ရှင် background ရဲ့အရောင်ကအဖြူရောင်ဖြစ်သွားပါတယ်တခြားစာသားတွေအကယ်၍သာကိုယ့်ရဲ့စာသားကအဖြူရောင်ဖြစ်သွားမယ်ဆိုလို့ရှင်တော့မပေါ်တော့ပါဘူး no fade ကိုပဲရွေးရပါတယ် no fade ကိုနှိပ်လိုက်ပါ